အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့နေဆိုင် tutorial နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဒီဗီဒီယိုလေးကတော့ကျွန်တော်အနေနဲ့ OBS ကိုဘယ်လိုမျိုး download လုပ်ရမလဲနောက်ပြီးတော့ကျွန်တော်တို့အနေနဲ့ဘယ်လိုမျိုး install လုပ်ရမလဲဆိုတာကိုလုပ်ပြပေးသွားမှာဖြစ်ပါတယ် OBS Studio ကဘာလုပ်လဲဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီ live streaming တွေလုပ်တဲ့ program တစ်ခုလည်းဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့အနေနဲ့ဒီ screen recorder လုပ်တဲ့ program တစ်ခုလည်းဖြစ်တယ်ပေါ့နော်Okay ဒါဆိုရင်ကျွန်တော်အနေနဲ့ဘယ်လိုမျိုး download လုပ်ရမလဲပေါ့ Chrome ဝင်ဖြစ်ကျွန်တော်ဝင်လိုက်ပါပြီးတော့လည်းကျွန်တော်အနေနဲ့ဘာရိုက်ထည့်ရမလဲဆိုရင်တော့ကျွန်တော် OBS project.com ဒါမှမဟုတ် OBS Studio လို့ရိုက်ထည့်လိုက်တာ ਨੇ ကျွန်တော်အနေနဲ့ဝင်လိုက်တာ ਨੇ ဒီမျက်နှာပြင်လေးပေါ်မှာပေါ့နော်ကျွန်တော်အနေနဲ့ဒီ OBS Studio မှာဆိုရင်ကျွန်တော်အနေနဲ့ Windows version ရှိမယ်နောက်ပြီးတော့ကျွန်တော် Mac version ရှိမယ်နောက်ပြီးတော့ကျွန်တော် Linux version ရှိမှာပေါ့နော်သူ့အနေနဲ့ကတော့အတိအကကျွန်တော်တို့ဒီနေ့live streaming လုပ်တဲ့ program ဖြစ်တယ်နောက်တစ်ခုက screen recorder လုပ်တဲ့ program တစ်ခုလည်းဖြစ်တယ်ပေါ့နော်ကျွန်တော်အနေနဲ့ဒီတော်တော်များများလဲဒီ OBS Studio ကိုအသုံးပြုလေးရှိတယ်ပေါ့နော်ကျွန်တော်အနေနဲ့ live stream လုပ်တဲ့ခါပဲဖြစ်ပေါ့ဒါဆိုရင်ကျွန်တော်အနေနဲ့Windows version လား Mac version လားပေါ့နော် Windows ဆိုရင် Windows download လိုက်ပေါ့နော်စပြီးတော့ download နေပြီပေါ့နော်ဒါဆိုရင်ကျွန်တော် download လုပ်ပြီးပြီဆိုရင်ကျွန်တော်တို့ download folder မှာကြည့်ပေါ့နော်ကျွန်တော်နေရာ desktop မှာတင်ထားတယ်ပေါ့နော်ပို့ပြီးတော့မြင်တာအောင် Okay အဲ့ဒါဆိုကျွန်တော် double click နှိပ်လိုက်ပေါ့နော် double click နှိပ်လိုက်ပြီဆိုဒီမျက်နှာပြင်လေးပေါ်လာမယ်ကျွန်တော်တို့ next ကိုသွားလိုက်ပေါ့နော်ပြီးတော့ next ကိုပဲဆက်သွားမယ်နောက်တစ်ခုကကြတော့သူ့ရဲ့ file location ပေါ့နော်ဒါပေမဲ့ကျွန်တော်တို့ပုံမှန် default ကိုပဲထားလိုက်ပါပေါ့နော် Okay အဲ့ဒါဆို install နှိပ်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ခဏလေးစောင့်မယ်ကျွန်တော် install လုပ်ပြီးသွားပြီဆိုသူအနေနဲ့ကဒါ launch တစ်ခါတည်းလုံးလာပေါ့နော်တစ်ခါတည်းဖွင့်မလားကျွန်တော်အနေနဲ့ဖွင့်လိုက်ရပါတော့ finish ကိုနှိပ်လိုက်ပါ Okay ကျွန်တော်တို့စပြီးတော့ဖွင့်လိုက်ပြီဆိုတာနဲ့မျက်နှာပြင်ကတော့ပေါ့နော်ကျွန်တော်အနေနဲ့ပုံမှန်ဆိုရင်ဒီလိုမျိုးစာတန်းလေးတွေပြနိုင်မယ်နောက်ပြီးတော့ကျွန်တော် cancel လုပ်လိုက်ပေါ့နော်ပြီးတော့လည်းကျွန်တော်ဒီမျက်နှာပြင်လေးဖြစ်နေမယ်အဲ့ဒီမှာမှကျွန်တော်အနေနဲ့တခြားသော moves တွေပြောင်းလို့ရတယ် studio mode ပြောင်းလို့ရတယ်နောက်ပြီးတော့ကျွန်တော်အနေနဲ့ကဒီမျက်နှာပြင်မှာပေါ့နော်ကျွန်တော်ဒီလိုတွေ့ရမယ်နောက်ပြီးတော့ကျွန်တော်ဒီမှာတွေ့ရတာ scene တို့တွေ့ရမယ် software ကျွန်တော်တို့ဒီ audio mixer တွေကျွန်တော်တွေ့ရတယ်ပေါ့နော်အတိအကကတော့သူ့အနေနဲ့ကတော့ဒီကျွန်တော်တို့ဒါ live လွှင့်တဲ့program ဖြစ်တယ်နောက်ပြီးတော့ကျွန်တော်အနေနဲ့ဒီ screen recorder လုပ်တဲ့ program ဖြစ်တယ်ကျွန်တော်အနေနဲ့ကတော့ scene တစ်ခုရှိတာတွေ့တယ်ပေါ့နော်ကျွန်တော်ဒီ scene ကနေကျွန်တော်ဆက်လက်မှတ်ထားမယ်ပြီးတဲ့ခါမှာကျွန်တော်ဒီ software မှာကျွန်တော်တို့မှာအပေါင်းပေါ့နော်နှိပ်ပြီးတော့ကျွန်တော်အနေနဲ့ဒီ display capture ဒါကတော့ကျွန်တော်တို့ screen capture လို့လည်းပြောရရတယ်ပေါ့နော်အဲဒါဆိုကျွန်တော်နှိပ်လိုက်ပဲပြီးရင်ကျွန်တော်ဒီမှာပေါ့နော်ဒါကတော့ preview ပေါ့ပြီးတော့လည်းကျွန်တော်တို့ program မှာသွားရတယ်ပေါ့နော်ဒါကတော့ကျွန်တော်စပြီးတော့ screen recorder လုပ်လို့ရပြီပေါ့နော်အနေထားရောက်ပြီကျွန်တော်အနေနဲ့ live လွှင့်နေပါမယ်ဆိုရင်ကျွန်တော် setting နဲ့သွားမယ်ပြီးတဲ့ခါမှာကျွန်တော် stream နဲ့ဝင်ပြီးတော့ okay ကျွန်တော်တူ update လုပ်ခိုင်းတယ်ပေါ့နော် version 26ကို update လုပ်ခိုင်းတယ်ပေါ့နော်ကျွန်တော်အနေနဲ့ဒါ version 25ပေါ့နော်ထားပါတော့ကျွန်တော်အနေနဲ့ပေးလိုက်မယ် live လွှင့်မယ်ဆိုရင်ကျွန်တော်ဒီ base server က live လွှင့်မှာလဲနောက်ပြီးတော့ base server လဲကျွန်တော်အနေနဲ့ဥပမာ Facebook ဆိုရင် Facebook YouTube ဆို YouTube ကျွန်တော်ရွေးချယ်ထားပါတော့ကျွန်တော်အနေနဲ့ Facebook ရွေးထားလိုက်ပြီ Okay Facebook ရွေးလိုက်ပြီဆိုတာနဲ့ကျွန်တော်အနေနဲ့ဒီမှာလိုပတာပါလဲဆိုရင်တော့ string key ပေါ့နော်အဲ့ string key ကိုဘယ်မှာရနိုင်လဲဆိုတော့ကျွန်တော် Facebook တွေကနေပြီးတော့ပေါ့နော် live ကိုဖွင့်ပြီးတော့အဲ့မှာ live ကနေပြီးတော့ကျွန်တော် string key ကိုယူရမှာဖြစ်ပါတယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်အဲ့ string key ကနေပြီးတော့ဒီမှာကျွန်တော်ကူးထည့်လိုက်မယ်ပြီးရင်ကျွန်တော် okay သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်စပြီးတော့ streaming လုပ်လို့ရပြီပေါ့နော် Okay ဒါကတော့နောက်ပိုင်းအသေးစိတ်ကိုတော့ကျွန်တော်အနေနဲ့နောက်ထပ် tutorial မှာကျွန်တော်အနေနဲ့လုပ်ပြပေးမှာဖြစ်ပါတယ် Okayဒါဆိုရင်ဒီဗီဒီယိုလေးကတော့ကျွန်တော်အနေနဲ့ OBS ကိုဘယ်လိုမျိုး download လုပ်ရမလဲနောက်ပြီးတော့ဘယ်လိုမျိုး install လုပ်မယ်ဆိုတာကိုလုပ်ပြပေးသွားတာပဲဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်ဗီဒီယိုတွေကိုစောင့်မျှော်ရင်းနဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်